ပြူထားဖို့စွန်ခွာချမ်းမမပြတ်သားဘူးအဆုံးတက်သင်ပြီးပဲကိုသိတည်ဝိဒနာမေကန်တဖန်မကူရဲ့သိတော့ဘယ်မဆန်တဲ့ဘဝစိတ်ကူရင်လာတဲ့ချင်ကဲလက်ခံရတာတော့တော့လားရှင်တော်ဘာလုပ်တာစမအားလုံးမြင်တယ်နော်ပြောနေရမကြောက်လားရေးတိုင်းလိုက်ရမလားသူများပဆိုင်ကိုယူချင်တယ်ယူပြီးတော့ဒန်းထွက်သွားလို့ရမလားတို့အခုယူလာတဲ့ပဆိုင်ကကိုလူတို့ကဘာတန်ဖို့မှမရှိဒါပေမဲ့အဲ့ကလေးတွေတော့ထီပေါက်တယ်လို့ဒါဆိုလည်းကိုပစံကိုပြီးပါလားဒီမဒီမရှင်တမင်းနဲ့ကံမလုံးနဲ့နော်အရှင်လုံးမရှိလဲကျမဆင်မလာလို့လို့ရတယ်ကျမလုံးခန့်ပြီမဲ့ကျွန်တော်လုပ်လာချက်ပါဟုတ်တယ်လေခမရဟိုတနေ့ကလွတ်လွင်ဒီဆန်ကိုလာခဲ့ဆိုတော့ကျွန်တော်ရောက်ပါတယ်ဘသူစံတင်တဲ့အကြောင်းအရာစမ်းတချီတော့တစုံတရာဆုံးချက်ကမိုင်မဲမိတဲ့အမဘသူစံတင်တဲ့အကြောင်းအရာ你就要了，你就要了，你就要了，你就要了。